ဒီအချိန်မှာပို့ပြီးတော့မှလိုအပ်လာပါတယ်ကိုမ train ပေးနိုင်ဘူးကိုဥဆောင်မှုတွေမလုပ်နိုင်ဘူးဆိုလို့ရှိရင်ဘဝပြဿနာတွေကြားထဲမှာလိမ့်ဖဲနဲ့ဘာမှလှုပ်ဖြစ်သွားမှာမဟုတ်ပါဘူးစိတ်ဓာတ်တွေကျလိုက်လမ်းတွေပျောက်လိုက်ဘာလို့လုပ်ရမှန်းမသိခဏဖြစ်နေပါလိမ့်မယ်ဒါကြောင့်မို့လို့ဒီအချိန်မှာကို train ပေးနိုင်ဖို့ကိုဥဆောင်နိုင်ဖို့ကအရန်ကိုမှလိုအပ်တဲ့အချိန်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့အချိန်တွေဆွဲမနေဘဲနဲ့ကိုဥဆောင်နိုင်တဲ့ပညာရက်ကို train ပေးနိုင်တဲ့ပညာရက်ကိုလေ့လာသင်ယူထားတာအကောင်းဆုံးပါပဲကို train ပေးနိုင်လေကိုအကောင်းဆုံးဥဆောင်နိုင်လေကိုရဲ့စီးပွားရေးကိုရဲ့ personal development ကိုရဲ့ relationship ကိုရဲ့ငွေကြေးချင်တွေကပို့ပြီးတော့မှကောင်းလာလေပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင် energy မရှိဘူးဆိုရင်လမ်းတွေပြောင်းနေမယ်ဆိုရင်စိတ်ဓာတ်တွေကျနေမယ်ဆိုရင်အချိန်တွေသာကုန်သွားမယ်ဘယ်တော့မှကိုယ့်စီမှာမျော်လင့်ချက်ဆိုတဲ့အရာရှိလာမှာမဟုတ်ပါဘူး။အဲကြောင့်မို့လို့ဒီအချိန်ကလှုပ်ဖို့ရအတွက်တကယ်ကိုလှုပ်တင်လှုပ်ထိုက်တဲ့အချိန်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့အချိန်မဆွဲဘဲနဲ့လှုပ်တင်လှုပ်ထိုက်တာတွေကိုစတင်ပြီးတော့မှလှုပ်ပါလိုအပ်တဲ့ပညာရပ်တွေကိုသင်ယူပါလို့ပြောရင်းနဲ့ဒီဗီဒီယိုကိုဆုံးသက်ချင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်အကျိုးရှိလိမ့်မယ်လို့ပြေဝယုံကြည်ပါတယ်။အကျိုးတစ်စုံတစ်ရာရှိတယ်ဆိုရင် comment မှာ yes လို့ဂုဏ်ယူဝင့်ကြော်စွာဖြင့်ရေးပေးစေချင်ပါတယ်။အမြဲတမ်းမှတ်ထားပါ Hero is you